ကြောင့်စိတ်တွေဖေးထားခွေနေမခွေညို့ရင်မူညမောင်ရဲ့ွယ်အိုမေရဲ့အနံဝေးပြမယ်ချဲလေးတွေကိုရှက်ရင်ထွေးပိုက်လို့ထားမယ်အိုမေရဲ့အိတ်တော့ခွေထွေးပိုက်လို့ထားမယ်ကြောင့်စိတ်တွေဖေးထားခွေနေမခွေညို့ရင်မူညမောင်ရဲ့ွယ်အိုမေရဲ့အနံဝေးပြမယ်ချဲလေးတွေကိုရှက်ရင်ထွေးပိုက်လို့